န်းရွေးလေးကတော့တမီးဆိုးဆိုတဲ့ဇလန်းရွေးပေါ့နော်အဲ့တမီးဆိုးရဲ့မှာထက်ကဟိုတမီးဆိုးပေါ့အဲ့တော့ထက်အတွက်အရင်တာဝန်ကြီးရဲ့ဇက်တစ်ခုဖြစ်ပါတယ်တမီးဆိုးဆိုတဲ့တော်တော်ကြီးကိုဆိုးတယ်ဆိုးတာမှဟိုကန်းကုန်ရအောင်ဆိုးရပေါ့နော်အပြစ်မှာတော်တော်လိမ်မာတော့လေအရင်ခက်တယ်တော်တော်လိမ်မာတော့လေအရင်ခက်တယ်ပေါ့နော်ဒါကုတွေ challenge တစ်ခုလိုမျိုးဖြစ်တယ်ပေါ့နော်သူရိုးရိုးဆိုးနေမှာကတာသမီးလည်းတော့မိဘရဲ့ပုံမှာဆိုးခဲ့ပူကြရတာအချို့ပေါ့နော်ထက်လည်းတော်တော်မျိုးဆိုးဆိုးခဲ့ပူပါတယ်ထက်ကိုလိုချင်တဲ့အိမ်မက်အတွက်ကိုလိုချင်တဲ့ကိုလိုချင်တဲ့အလုပ်အတွက်အဲ့လိုမျိုးပေါ့နော်တိုက်ခတ်လုပ်ရတာအများကြီးရှိတယ်ဒါပေမဲ့ဒီ character ကကြတော့ဆိုးလို့နေမှာကဘူးအဆိုးလွန်ပြီးတော့အရင်အိမ်ကမိဘအလိုလိုက်ထားတဲ့အတွက်ရိုင်းနေအဆင့်ဒီပါရောက်သွားပြီးတော့တော်ကိုဟိုဒီလူမှုရေးနယ်ပယ်မှာပေါ့နော်အဆင်မပြေမှုပုံစံမျိုးအကုန်လုံးသူလုပ်တဲ့ရိုင်းဆိုင်ပါလေလေအဲ့မှာဆိုးတာဘယ်လိုပြောရမလဲပေါ့နော်အဲ့ပါလေအပြင်မှာလည်းဟိုဝင်ငယ်တော့ကလေးတို့ပဲကိုလှုပ်ချင်တာအတွက်ကိုဆိုးခဲ့တယ်တိုက်ခိုက်နေလှုပ်ခဲ့လွတ်လပ်ယူတိုက်ယူရတာပေါ့နော်ဘယ်မိဘနဲ့မဆိုတာသမီးတွေတော့တိုက်ယူရတယ်ပေါ့ကိုလိုအနုပညာလှုပ်ချင်တယ်လို့ဆိုပိုဆိုးတယ်တော်တော်တိုက်ယူခဲ့ရတယ်ဒါပေမဲ့ဟိုအခုချိန်မှာတော့ဒါလည်းဟိုလိမ်မာအောင်လည်းစူးစမ်းနေပေါ့နော်ဟို perfect ကြီးတော့မဟုတ်ဘူးပေါ့အဲမိဘနဲ့တာသမီးနဲ့အတန်းအဆိုကိုဘက်ကညှိနှိုင်းဖို့အဲမိဘပုံမှာတိတက်တဲ့တာသမီးဖြစ်ဖို့ကိုမိသားစုပေါ်မှာတာဝန်ကြီးတဲ့ဟိုသမီးတယောက်ဖြစ်ဖို့အဲ့လိုမျိုးစူးစမ်းပြီးတော့ဟိုလိမ်မာဖို့အပိုင်းဟိုပဲအကောင်းဆုံးလုပ်ဖို့တွားနေတဲ့အချိန်မှာအခုကဒီမှာတစ်ဆက်လုံးမှာကိုကလုံးဝမိုက်ရိုင်းထွားကြိုင်းနေဟိုဟိုပြောရမယ်ဆိုကောင်းမကြီးပေါ့နော်လုံးဝဟိုလေးရိုင်းဆိုင်မကြီးအဲ့လိုမျိုးကြီးလောက်ရမှာဆိုဟိုစင်မမှာတွေ့တဲ့အတိုင်ကုံကလည်းကိုကဟိုအလုံးမှာဆိုလို့ရှိရင်အမေစီဝိုင်းလေးလုံးနေတယ်သူလည်းပြတော့စကားပြောအမေချွတ်ချွတ်သာသာပြောတယ်အပေါ်ဆန်နဲ့ဟိုမင်းသမီးဆိုပြီးတော့အပေါ်ဆန်နဲ့တခုမှမပြောဘူးမင်းသမီးအထာနဲ့တော့ကိုကပြောနေမကြဘူးဆိုတော့အမေအောက်တန်လေးနဲ့ပဲရိုးရိုးချွတ်ချွတ်ပြောနေကြအခုကိုရိုးသေးပေးနေတဲ့အတိုင်အကုံလုံးဒီမှာတော်တော်ရိုင်းဆိုင်ရမှာအဲ့အဲ့လိုမျိုးဆိုတော့လေအဲ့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 ဟာလေးကိုတော်တော်အားဆိုင်ရမယ်။ဇလန်းတွဲမှာတော့ထက်ကအဲချင်းချင်းစတုကံဇလန်းတွဲကတော့ပထမအဆုံးပေါ့နော်။ဒါပေမဲ့အဲဇလန်းတွဲကခုထိတော့မထွက်သေးဘူး။အဲပြီးအကျဉ်းသားမြပြားကတော့ပိတ်သက်စီရောက်သွားပြီပေါ့နော်။အခုဒီဟာလေးကတော့တတိယမြောက်ဇလန်းတွဲလို့ပြောလို့ရပါတယ်။ထက်အတွက် main နေရာမျိုးနဲ့ဆိုလို့ရှိရင်တော့သုံးပြောမြောက်ပေါ့ဟုတ်။မြောင်လင့်နေပေါ့နော်။ပိတ်သက်စီလည်းဒီဇလန်းတွဲကချင်းချင်းပြည့်ရတဲ့ချင်းချင်းမြင်မြန်လည်းပိတ်သက်စီရောက်မယ်။ဘာလို့လဲဆိုတော့ထက်ရိုက်ထားတာရှိတယ်ပိတ်သက်စီရောက်မသွားတာတွေအများကြီးရှိသေးရဲ့ဆိုတော့ပိတ်သက်စီရောက်မယ်ဆိုတဲ့ဟာဆိုကိုကရှင်းခုံနေတယ်ဆိုကိုမအတွေ့အကြုံကရိုက်လိုက်ပိတ်တဲ့စီမရောက်သွားလိုက်ရိုက်လိုက်မရောက်သွားလိုက်နဲ့ဖြစ်နေတော့အခုရောက်မယ်ဆိုသေချာရဲ့ဟာဆိုပို့ပြီးတော့လည်းအရင်ရင်ခုံနေတာအားနှမျောတယ်ဒါရိုက်တာကလေအဲ့ဒီရဇဝင်ခန်းလေးတွေကိုစုပြီးတော့တချင်းလေးနဲ့လေ၄မိနစ်စာလောက်လေးလောက်ထားအဲ့ဒါလေးကိုပဲជីជីပြီးတော့ကိုမလေးအတာဖြေးအတာဖြေးပေါ့နော်အဲ့တချင်းတွေရောဇက်ွက်တွေအကုန်လွတ်ရနေပြီပြီးရင်တယောက်ယောက်တွေ့လို့ရှင်လို့အဲ့ဒါရိုက်ထားတာတိလားတကယ်ကြီးအဲ့ဟောက်ထုတ်ထုတ်ပြပြီးကြွားရတာအမော်ကိုရိုက်ထားဘူးပါရဲ့ပေါ့အဲ့လိုမျိုးပဲအတာဖြေးလို့ရရပေါ့နော်ဟိုထွက်မလာသေးဘူး၄မိနစ်ရှိပြီလေးနဲ့ရှိရိုက်ထားတအားလဲဇက်လဲတအားကောင်းတယ်အဲဝယ်ချင်တဲ့ channel ရှိလဲဝယ်ကြပါအခုညောင်ရီကရိုက်ထားတာပေါ့နော်ဟိုမင်းသားဆိုလဲမှာခါရာပါတယ်ထက်ပါတယ်အဲလူငယ်တွေပဲနန္ဒာလွင်လို့မင်းမြတ်ဆိုစံလို့လူငယ်တွေပဲရိုက်ထားအလုံးဝ action drama ဇက်ကိုမှထက်တို့ထိုင်းထိသွားရိုက်ထားတယ်မေမျိုးသွားရိုက်ထားတယ်အများကြီးပေါ့နော်တေချာစူးစမ်းပြီးတော့အကြိုက်ရိုက်ထားတဲ့ဇက်အရန်လဲကောင်းတယ်ဆိုထွက်စီချင်တယ်အဲ့ဒါအရင်တော့တော့နည်းနည်းကြောက်တယ်ပေါ့နော်ဒါဆိုဟိုဒီချက်လို့နိုင်ငံမှာကြာအသားနည်းနည်းတည်လေဒါညာဘဲနဲ့သွားလို့ရှိရင်သူ့ကိုပြန်မတွေ့လို့ရှိရင်တော့နေဘက်ကပြိသက်တွေဆိုပို့ဆိုရဲဟိုဒီဇက်ကောင်လေးကိုလုံးဝစီးမျောပြီးကြည်ကြရဆိုတော့လေနေဘက်မှာအဲ့လိုဆိုးရဲ character တွေ့လို့ရှိရင်ခဲနဲ့ပြစ်ပောက်ကြရမှာရောရှိအာလူဆိုးကြီးလာပြီးတော့မရင်းကောင်ကြီးလာပြီးအဲ့လိုမျိုးတွေပေါ့နော်ပြစ်ပောက်ကြရအောင်ရှိရကြားပြီးတော့ခါကြတာရင်တော့လန့်တယ်ပြီးတော့ထက်ရဲ့ဟိုလှုပ်ရှားမှုကြီးရိုက်ထားတဲ့ကားကြီးကလည်းပြိသက်စီကိုမရောက်သေးဘူးဆိုတော့စရောက်ထွက်သွားတဲ့ကားမှာအစိုးကြီးနဲ့ထွက်သွားတယ်ဆိုတော့ချစ်တော်မချစ်မခံရသေးဘူးအစိုးကြီးကိုစပြီးအသားတေးသွားမှာဆိုးရယ်ပေါ့နော်ဟိုချစ်ပြီးသားလူဆိုရင်တော့ဘာလို့လို့ဟာမိုက်တယ်သူလုံနိုင်တယ်ဆိုရယ်အမြင်မျိုးမြင်ကြတယ်အမေဟိုမချစ်ရသေးတဲ့သူကြတော့စထွက်တယ်အမိုးကြီးနဲ့ထွက်မှာအဲ့လိုမျိုးပူရပူတယ်အဲ့ဟိုနည်းနည်းကိုယ်စိတ်ကိုပေါ့နော်ဒါ challenge တစ်ခုဖြစ်တယ်အမျိုးပညာရှင်အဲ့မင်းသမီးဆိုတာတဲ့အဲ့လိုအမျိုးပညာရှင်ဖြစ်ချင်တာပေါ့နော်ဒါအစီအမံရတဲ့အသင်ပေးရတဲ့အမျိုးပညာရှင်ဖြစ်အောင်ကြိုးစားမင်းသမီးဖြစ်ဖို့ပဲ I'm sign နေပေါ့နော်ဆိုတော့ကိုချစ်တယ်ကိုလှုပ်ချင်တယ်ကို challenge ခေါ်ချင်တယ်ဒါဆိုလှုပ်ွက်တာအားများတယ်အမလောက်ပဲမရှိဘဲထိုင်မင်းဟင်းဟင်းလုံနေရတာမျိုးတွေစကားမပြောရတဲ့အခန်းတွေအဲဒါအာမုံနေပေါ့နော်အဲ့လိုဘေးမှလာပါတယ်စင်းတိုင်းစင်းတိုင်းပါတယ်ဟိုဝတ်စုံအထည်တရာလောက်ဝတ်ပြီးစကားမပြောရတာလကားပဲနေတော့အဲ့လိုမျိုးမရိုက်ချင်အဲ့တော့တကွက်ပြရတကွက်အဲ့လိုလှုပ်ချင်တာဆိုတော့ဒါငါတို့ကခွင့်ရေးပဲလုံမယ်ကွာလို့ပြီးတော့ခေါင်းစင်ရလည်းကိုကဗန်ဖြစ်နေပြီပဲသမီးဆိုးကိုပဲတည့်ထားတာဆိုတော့ကိုယ်ဆက်လည်းဖြစ်နေတော့ဟိုလုံမယ်ဆိုပြီးတော့အဲ့လိုပဲအားတင်းနေကြအခုနိုင်ငံခြားကားကိုရီးယားကားမှာဆိုတော့အရန်လက်ခံလာကြပြီလို့ねထင်တာပေါ့เนาะကိုမက်ဆေ့ချ်ကိုပတ်ဝန်းကျင်မှာတော့အဲ့လိုဇာတ်မျိုးဆိုရင်လက်ခံနေကြပါပြီတရားအာအကြာကြားပြီးတော့လေ
จ้าจะมีไหนมั้งเนาะตุยันเดินตุยันเดินเนาะยันจีเจน่ะจีเจนพี่เราอะกูท้าวแม่ท้าวแม่เราอะกูตุยนี่เราไม่ชีดีเลยไม่จีอะไรอยู่ไอ้เดียโอ้อะไรจีเจนเนี่ยบอกเนาะแต่ช่วยเราพี่เราจ้าถ้าไม่จีพี่ปุ๊บที่เราไปกูเปลี่ยนสร้างกันนี่ส่วนนี้เราลงยาลูกไอ้เชื่อโหว่าเราแมริตัวบาร์เราเป็นยังยูโรบาร์เราเชิงนัวเรามีไล่ดีเลยกูอยากกันเนี่ยคุณเนี่ยเปลี่ยนกว่าว่าพี่กูว่าไอ้มาจะปริตแต่บอกกูว่าเปลี่ยนพี่เราอัดดาบไปแล้วเลยสิว่าอย่างเราดูไปลงทุนเดชาไล่ไม่เอามาไปเลยเนาะโควิดสุรากับไฟเนี่ยชีวิตพี่เนี่ยจะช่วงไหนเงี้ยมาตัวเวฟที่เราเปลี่ยนลานี่มีมีวิซ่าอยู่ก็เลยปูเรียทับพี่เลยวิซ่าอ๋อจะอะไรกันเนี่ยบูเวติดแบบเปลี่ยนวิซ่าเราไม่รู้ไลฟ์เลยที่ปูเรียเนี่ยสุรุยาไปด้วยใช่ไหมวิลเลอร์บอกกูรู้เปลี่ยนจ้าเลยไปเชนี่มาเลยเปลี่ยนเอาลามเลยจ้ะยังสู้ยังมาเลยเออแค่แค่เดียดูดูชินีจ้าสุดมันจะไหนเลยเนาะดูดูยงกันจ้าไม่ช่วยซาจ้าไม่ทีนี้ถ้าน้องนี่พาเล่าเหงาเลยสุดเลยดูอัดติดติดปะที่ห้องนี้มาแบบมีอันนี้วิโรดีพี่นี่เป็นตัวนายเดียมาแบบมีอันนี้วิโรกูกูเสกิตุคงชาบิที่เป็นเช่นพี่นี่แม่สากูกับไปอ่ะพาพี่นี่ไปเลยไอ้พี่เด็กกับไปเนี่ยไล่พาออกมาบริโภคมาเลยไอ้ลุงอยู่ไล่ด้วยตัวไหนมาจ้าสิวายเล่าไปก็ขออะไรเนาะไอ้รอลุงไปเจนสาวออกมาบอกมาดูเรื่องด้วยเนี่ยลุงยังไงเลยสุดเลยตื่นเต้นลงเลยเนาะตื่นเต้นลงถ้าเราอีเวนต์ลงงานนี่เล่าด่าสุดโอ้ลูซูลูเนี่ยเราว่าเราสวยเลยโอ้ไปที่อ่ะฮะลูซูลูเนี่ยไปสุดถ้าเราลงงานซาไปไปแต่มาซาต้องใช้ปัญญาเนี่ยพ่นลงยาในเดียโอ้พิซซี่ปัญญายาวลงยาในเดียแล้วส่งพ่นสุดเลยพ่นสุดเลยแต่โอ้จ้าเลยที่อยู่ถ้าเราลงงานมาจ้าลาที่อยู่จ้าหายพ่นปีก็เช่นเอ้ป่วยลูลูยามาลาลูซูลูยามาลาสุดเช่นน้าอยากจะกูเล่นเลยอยากไปเล่นสุดมาเอ็นสุดเนี่ยเล่นว่าร้านอยู่วันเนาะเออตอนนี้ลงกูลงวางเขาต้องมีเรื่องนั้นนี่อยู่ตัวมีคนนี่มีด้านสุดอยู่ทุกข์ยากจ้าปะที่เราการนี้วิวมาเราไม่เชื่อข้าเจ้าแต่ช้าเราก็ตัวน้ำใช้ตัวแท้แรงชี้เฉยตัวตัวโอ้แต่จวนเนี่ยเป็นยังไงเนี่ยเป็นมาไล่วิวโอ้ที่แค่แค่เนี่ยการมาจากช้าเราชาบุเลยตาแค่แค่เลยเราไปเส้นเดียวเราสาจ้าเลยกูตั้งนานแต่เราคนเล็บแปมปูเลยไอ้มาหนีบูสาบุหนีสาหนิงเราไปทายเราบอกเนาะกูเป็นเราแค่แค่นี้วิวไหมกูโอ้วันนั้นนี่อะไรกูแค่แค่ไปเลยประมาณนั้นครับ